Sheuza, Piada King, Chiduro, Chimamare, Gulo, Chenaro, MCA, Tendoma, with you, Kogwe, Chima, to the Gua, Kono Chimuan Jindi, the Chen Apin, no Lotalo, Chenaro, the Sutong Jin Apin, the Pepagani, Sikan Jare, Pawan Jare, Lao Jare, Lujimiba, Yigumanwari, Yau Dang Wule, Piada King Sale, Piroma. อ๋อเวียกองจีเป้ပြီးတော့အသုံးပြုပါစေကျွန်တော်နှုတ်ကပတ်တော်အားဖြင့်ပေါ့เนาะနေငယ်အားပေးဖို့ခွင့်ရေးကိုလည်းရတဲ့အတွက်ကြောင့်ဘုရားသခင်ကိုကျေးဇူးတင်တယ်လို့ဒီမှာရှိတဲ့တို့ဒီတင်းတော်မှာရှိတဲ့တို့တင်းဥစရာကြီးများနောက်ပြီးတော့မှတင်းလူကြီးတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ကျမ်းစာလေးနေငယ်ဖတ်ပါမယ် တိမောသေးဩဝါဒစာဒုတိယဆုံးအခန်းကြီး3ကနေပြီးတော့မှအငယ်5အထိဖြစ်ပါတယ်တိမောသေးဩဝါဒစာဒုတိယဆုံးအခန်းကြီး3ခန်းငယ်1ကနေ5အထိဖြစ်ပါတယ်နောင်ကာလသည်ခေရင်သောကာလဖြစ်မည်ဟုသိမှတ်လို့ အဘယ်သို့နည်းဟုမူကားလူတို့သည်ကိုကိုကိုချစ်တော်သူငွေကိုတက်မဲ့တော်သူဝါကြွားတော်သူထောင်လွားစော်ကားတော်သူသူ့အသေးကိုရှုတ်ချတော်သူမိဘစကားကိုနားမထောင်တော်သူကျေးဇူးမရှိတော်သူကျေးဇူးမရှိတော်သူတန်ရှင်းခြင်းမရှိတော်သူပဂရိကျင်နာစုံမဲ့ခြင်းနှင့်ကင်းတော်သူရံညိုးဖွဲ့တော်သူချောစားတတ်တော်သူကိုအိမ်တွေကိုမချုပ်တီးနိုင်တော်သူပြင်းထန်တော်သူ သူတော်ကောင်းကိုမုန်းတော်သူတစ္ဆာကိုဖြတ်တတ်တော်သူတတိပေးခြင်းကိုမခံတော်သူမာမာနနှင့်ယဉ်မှုတော်သူဖရာသခင်ကိုနှစ်သက်သည့်ထက်ကာမဂုဏ်ခံစားခြင်းကိုတာ၍နှစ်သက်တော်သူဖရာဝနိုင်မွေးလျောင်ဆောင်၍မွေးလျောင်ခြင်းတကိုးကိုငင်းပယ်တော်သူဖြစ်ကြလိမ့်မည်ထိုသူတို့ကိုရှောင်လောခဏလေးချိန်နိုင်ကိုဆက်ကဆုတောင်းကြပါစို့တာမိတို့ကိုချစ်တော်မူသောမေတ္တာတော်ရှင်အဖထာဝရဖရာသခင် ဤချိန်၌အတွက်ကိုရော့ကိုချီးမွမ်းပါれကိုရော့ရှင်သည်တာမီလူနှင့်အတူရှိသောအီမာနီလာဖျားဖြစ်သောကြောင့်ကိုရော့ကိုချီးမွမ်းပါれအချိန်ရက်၌လူနိုးသုံးတို့သည်ငါ၏နာမကိုထောက်၍စုဝေးကြ၏သူတို့လည်းမှာငါရှိသည်ဟုကိုရော့မိန့်တော်မူသည့်အတိုင်းတာမီလူလည်းမှာကိုရော့ရှိသောကြောင့်ကိုရော့ကိုချီးမွမ်းပါれကိုရော့ရှင်သည်တာမီလူပေါ်မှာအစင်းမဲကောင်းမြတ်သောဖျားဖြစ်ပါ၏အစင်းမဲကောင်းကြီးပေးသောဖျားလည်းဖြစ်ပါ
ကိုကောင်းကြီးပေးပါ၏နာမတော်မြတ်သည်ကဘာဆက်ဆက်ဘုန်းကြီးပါစေသောဖာပြာသခင်ရှေ့တော်မောက်ကိုလာတဲ့အခါမှာတာကြုံမဆတာမီတီတီတို့ရဲ့မပြေဆုံးခြင်းအပြစ်နဲ့အာနေခြင်းများတို့လည်းရှေးဥစွာဝင်ချတောင်းပန်ပါ၏ကားတိုင်းမှာသုံးတဲ့ခရစ်တော်ရဲ့အသွေးတော်သည်လည်းတာမီတို့အပြစ်ရှိသည်များကိုဆေးကြောပြီးဖြေလို့ဖြေရှင်းပြီးပြီဖြစ်သောကြောင့်ကျေးဇူးတော်ချီးမွမ်းပါ၏ဤချိန်တိုင်းမှာလည်းဖာပြာသခင်ဝိညာဉ်တော်သည်ဥဆောင်တော်မူပါနှုတ်ကပတော်ကိုခေကာလဆက်ဆက်ကောင်းကြီးပေးခဲ့တဲ့အတိုင်းယနေ့လည်းကောင်းကြီးပေးတော်မူပါကြားနာသောအရာများတို့သည်တာမီတို့ရဲ့ဘဝအသက်တာတွင်တည်ဆောက်เสียဖြစ်စေပါခွန်အားဖြစ်စေပါဘုရားရှင်အတွက်တိုး၍တာပြီးဆက်ကတ်သက်ရှင်နိုင်သောအသက်တာများဖြစ်စေဖို့ရန်ကောင်းကြီးပေးတော်မူပါတာကြုံကိုလည်းကိုရော့လိုတော်တိုင်းနှုတ်မွန့်နိုင်ဖို့ရန်တစားပလာဖြစ်စေတော်မူပါကျေးဇူးတော်ပေါင်းကိုချီးမွမ်းလက်အရှင်သခင်ယေရှုဖျား၏နာမတော်များ၌အလွန်ယိုသေးစွာဖြင့်ဆက်ကတ်အနံ့ဆုတောင်းကြပါ၏ဖာထာဝရဖျားသခင်အာမင်ဆိုတော့ကျွန်တော်တို့ဒီနေ့ဘာအကြောင်းစဉ်းစားမလဲဆိုလို့ရှိရင်တန်ရှင်းတဲ့အသက်တာပေါ့နော်ကျွန်တော်တို့နောင်ကာလဟာဘာဖြစ်မလဲဆိုလို့ရှိရင်ဒီလူတွေကအချင်းစာရေးတတ်တဲ့အမျိုးမျိုးနဲ့ပျက်စီးယိုရင်းနဲ့အသက်တာနဲ့အသက်ရှင်မဲဆိုတော့ခုနကတော့ဖတ်သွားတဲ့ချမ်းစာမှာကျွန်တော်တို့ပါပြီးပြီဖြစ်တယ်အဲ့တော့နောင်ကာလမှာကျွန်တော်တို့မတန်ရှင်းတဲ့ညစ်ညူးတဲ့အသက်တာနဲ့ရှင်တဲ့သူတွေထဲမှာကျွန်တော်တို့မပါဘဲနဲ့တန်ရှင်းစွာအသက်ရှင်နိုင်ဖို့ယံတကယ်ပဲအရေးကြီးပါတယ်။တော့ခုနကကျွန်တော်တို့ဖတ်သွားတဲ့ကျမ်းစာရဲ့ဒီအရှိပိုင်းမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ရှင်ပေါလုကသူ့ရဲ့ဝိညာဉ်သားဖြစ်တဲ့တိမောသေကိုဘာပြောလဲဆိုလို့ရှိရင်နော်တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီး1အငယ်20မှာကြီးစွာသောအိမ်၌ရွှေတစားငွေတစားသာရှိသည်မဟုတ်တဲ့တစ်သားတစားမြေတစားရှိအတရေရှိသောတစားအတရေမရှိသောတစားရှိ၏တဲ့နော်
都疲惫，啊，这苏克比多进度不卑微，秘密股，新杰西多都米迪个，啊，对于西多的啥，但新月恩新都是要高多的啥，高多木苗铺路啊，变新多的啥皮雷米，苏鲁达巴勒苏鲁新，啊，得大股进度个，但新说，新拉梅苏因，皮亚的肯啊，东边那一的啥巴拉皮梅，皮亚的肯高木股看啥的得大皮梅，啊罗。Dimasi ni juga monwan leh cendera api je nih cendera juga, no. Timothy awarasa pertama zaman kali ni angel lego, no cendera alung ti deh. Lu bang do di ke di ni do jawi, tamati aku ti je cengah, piada kah? Alurosi, aro. Ke di ni jawi do tamati aku piada kah alurosi deh, mana? No, no tak alurawa bahasi deh le solusi, cendera tetap alung ni awarasa, no pertama zaman mah.Ida bare, tetapi loni over asa pertama zau, no, akan jadi lima. Nampak piada kini alurut cegu popiare, angin tau ma. Tetapi loni over asa pertama zau, akan jadi lima, angin tau ma. Piada kini alurut humugare, tenro di matiya do metungu jin xiao yu, dan xin si jin alagau, no, ida bare.Piyada kengu mati do ta ta napa luro di kili da ta me chin shi da gado me shi Tendu bong di tan shen jen Ataye tente jen ni mimi koko mimi tenta se jen ala gao I mu ya nai lonju we Nyi koko preye aapin me pye maa se jen ala gao Aluro shi yi Piyada keng aluro po piyare no Nga ro di ethe ka ho piyo yi tisa pehni di daing ta keng piyadi to do do เป็นมาจริงกูขันโตตู่ปางดูเป็นไหนเตียสีโนมุเลยมีพยายามที่จะยืนยูสีจริงก็งาดูกูขอรอมุติมหุตั้งเส้นสีจริงก็ขอรอมุยแต่พยายามที่จะลูโรนับดิเชกูเลยที่มาเชื่อบอลูว่าพอพยายามดูเรียกเกิดยี่อาบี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 ทาวราเตียอะไรบีบีสุรจีนนั่นเดือดวิมีอะไรพี่ลูกเรียนแต่ดามาจารอจันรู้ตั้งเส้นสวัสดิ์เชื่อบุญยันจ้วยเนาะจันรู้แต่ดาวสักกัจจิไม่ใช่จ้าวสุดาวจันรู้อเมียพิมพ์ตุยอะไรเราพยายามที่จะลูโรกับตั้งเส้นสวัสดิ์เชื่อบุอดีเจ้าเนี่ยพัฒน์ไปรอทับไปรอจันรู้เชื่อบอลูว่าเป็นยามาทับพอพยายามทาดีเลยส่วนจันรู้ก่อนหนึ่งดูอวาราซาดูดีอะส่งอาการยี่คนนี้อังเกตมาทุกอย่างชิดตัวทุกเรื่องมีอะไรงาโรดีสัญญาดีพิวิโกคานายเอ็นยี่เจ สิ่งวิญญาณเอ็นยี่เจสิ่งที่มีอารมณ์นี่กูเก่งเส้นสีเลยพยายามที่คิงกูเจ้ายงยุยตั้งเส้นจริงปารมีนี่พิสูจน์จากกูอ่ะที่มาเลยตั้งเส้นจริงปารมีนี่พิสูจน์บุถ้ามันมีรู้มาเราพบยาอะไรจำไปดูยาเลยแล้วเส้นบอลูเรื่องมาเก่าจันโอตั้มันโดเราเส้นไปดูอะไรตั้งเส้นสวัสดิ์เส้นบุจันโอรู้กูพบยาอะไรเช็คกูเลยจันโอเนี่ยไงพบยาจำมาเลยเส้นไปดูโอวาราซาปัทมาสาว อาการยิ่งเด็กน้องเอ๋สังอาการนี้สะชอบเปียบไปเลยเช่นไปดูโอวาราสะปัทมาสองขันยิ่งเด็กเอ๋สังอาการนี้สะชอบเปียบไปเลยเต็นโดกูขอรอมูดอตุดีตั้งเส้นดอกมูดีนี้ดูเจนเจนพิวมูดีมารุนัยตั้งเส้นจริงสีจารุอาจารย์มุกังอาทิตย์ตั้งเส้นดอกมูดอจ้าเต็นโดดีเลยตั้งเส้นจริงสีจารุหูเจ้าสารลาดดีเลย เราพยายามสื่อไปดูกันเราทำเอาหมาสีเดวิบิวอาจารย์ขันจีสติอังเกลิสันนี่ลีเน่ลีสันเอาโกกาบิโรเปียนพิโอราพิเดเนาะจันทร์จะเรามาพิโอราเลยงากาตันเชนิดจะมีนูเลตันเชนินสีจารุเช่นเจียนพิวมูเตมิอารูนัยตันเชนินสีจารุเราเส้นปอลูเรมากาวไปดูกันเราทำเอาโน้จีเส้นไปดูกันเลยพิโอเลยเราจะกาทำเอาโน Sin Yohan Kurai le Piora de Sagale Shire. Eda Jor Bama Tuya de Le Sui. Sin Yohan Owarasa. Pertama Tong Kanji Tau. No? Ange Tika Ni Tau Ma Pachi Me Sui. Chanuru. Chituru Yukuri Ngaro Di Piata Ki Ta Pi Jai. Nau Ma Abedu Do Du Pi Miu Ma Tinsha Di. Do Do Le Koro Di Tinsha Po Tono Mu Do Ka Ngaro Di Koro Ni Tu Ja Le Tang Ngaro Di Jai. อาจารย์มูกาโกรพิจดมุติได้ยังกูงารุดีมียาจัลเลตันทุกตัวมีอะไรตัวตัวมีดีกาเร
ကိုယ်တော်တန်ရှင်းတော်မူသည့်နည်းတူကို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 တန်ရှင်းစေတတ်၏။ဟောချက်တော်ညီကိုမောင်မတို့နော်ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာခရစ်တော်ကိုပြန်ကြွလာခြင်းကိုကျွန်တော်တို့မျှော်လင့်မယ်ဆိုရင်အတ္တဓာတ်ကိုတန်ရှင်းစေတတ်တယ်နော်။ဒါကြောင့်ကျွန်တော်တို့ကေတင်းကြီးရပြီးအောင်နဲ့မပြီးသေးပဲနဲ့တမာတရားတိဖို့နှုတ်ကပတ်တော်ကိုနှိမ့်စင်ကျွန်တော်တို့ဖတ်ရှုခြင်းနော်လေးလာခြင်းကြမ်းမှ
ဲမှာလည်းကျွန်တော်တို့ရဲ့ကြင်ကြံပြုမှုတမျှတွေမှာတန်ရှင်းခြင်းရှိဖို့ပေါ့နော်အဲ့တော့တန်ရှင်းခြင်းရှိမှုတွေရှိဖို့ ਨੇ ပတ်သက်ပြီးတော့မှကျွန်တော်စံစာထဲမှာပုံကူတွေအများကြီးတဲ့နေဒီနေ့တယောက်အကြောင်းကျွန်တော်ဝေငှပြီးတော့မှเนาะကျွန်တော်အားပေးခြင်းပါတယ်အဲ့ဒါကဘာတူလဲဆိုရင်ကျွန်တော်ဓမ္မဟောင်းထဲမှာပါတဲ့เนาะယောသရဲ့အကြောင်းဖြစ်ပါတယ်အဲ့တော့ပထမအချက်ကယောသကဖခင်ယာကုပ်ရဲ့မျက်နှာตาပေးခြင်းကိုခံရတဲ့သူဖြစ်တယ်နော်ဦးဆုံးကသူကဖျားသခင်ဒီဖျားသခင်ဟိုဘောလေဟိုအသုံးပြုတဲ့နော်ခုနကပြောတဲ့ဖျားသခင်ကောင်းကြီးပေးတဲ့ယောသကိုကြည့်တဲ့အခါမှာအရင်ဆုံးသူ့ရဲ့ဖခင်ကိုယ်တိုင်ကယာကုပ်ရဲ့မျက်နှာตาပေးခြင်းခံရတယ်ဆိုတဲ့အကြောင်းကိုကဘာဦးကျမ်းခန်းကြီး39အငယ်34မှာတွေ့ရတယ်ကျမ်းစာထဲမှာဘယ်လိုရေးထားလဲဆိုတော့ဣသေလသည်အသက်ကြီးစဉ်ခါတဲ့သားယောသကိုယာသောကြောင့်အခြားသောသားအပေါင်းတို့ကိုချစ်တည်ထက်ယောသကိုတာ၍ချစ်၏တဲ့အစင်းရောင်ထူးခြားသောအင်းကြီးကိုချုပ်၍ပေး၏အဖသည်မိမိသားအပေါင်းတို့တွင်ယောသကိုတာ၍ချစ်ကြောင်းကိုအကိုတို့သည်သိမြင်သောအခါသူ့ကိုမုန်း၍မေတ္တာစကားကိုသူ့အားမပြောနိုင်ကြတဲ့တော့ဒီကျမ်းပိုင်မှာပြန်ကြည့်မယ်ဆိုရင်နော်အရင်ဆုံးကဖခင်ရဲ့မျက်နှာตาပေးခြင်းကိုသူကခံရတယ်အဲ့တော့ကျွန်တော်တို့ကအခြားသူတွေနော်ကောင်းကြီးခံစားရတာကိုမြင်တဲ့အခါမှာမျက်နှာตาပေးခြင်းပေါ့နော်ဘုရားသခင်မျက်နှာตาပေးခြင်းကိုခံရတဲ့အခါမှာကျွန်တော်တို့ကဘယ်လိုတုံ့ပြန်လဲယောသရဲ့အကိုတွေကတော့နော်ယောသအပေါ်မှာသူတို့ဒီမုန်းနေတဲ့နော်ယောသကိုမုန်းနေမေတ္တာစကားမပြောနိုင်ဘူးအဲ့တော့ကျွန်တော်ရဲ့တုံ့ပြန်မှုကဘယ်လိုရှိသလဲအခြားယုံကြည်သူအချင်းချင်းနော်ကျွန်တော်တို့နဲ့ယုံကြည်သူအချင်းချင်းဖြစ်တော်လဲသူတို့ကပို၍ကောင်းကြီးခံစားရတဲ့အခါမှာတော့သူတို့ကဖျားသခင်မျက်နှာตาပေးခြင်းခံရတဲ့အခါမှာကျွန်တော်တို့ကဘယ်လိုလဲကျွန်တော်ရဲ့နှလုံးသားတွေကအရေးကြီးတယ်သူ့ကိုကောင်းကြီးပေးတဲ့ဖျားကငါ့ကိုလည်းကောင်းကြီးပေးမယ်လို့အဲ့ဒီလိုတော့မှန်ကန်စွာတုံ့ပြန်တတ်ဖို့အရေးကြီးတယ်တော့သူ့လည်းပြီးငါ့လည်းလာအောင်မယ်အဲ့ဒါကိုကျွန်တော်တို့ကနော်နှလုံးသွင်းဖို့လိုတယ်တခါလေကျရင်ကျွန်တော်တို့ကဟာသူကတော့ကောင်းစားတယ်ဖះကတော့ငါ့ကိုတော့စွန့်ပယ်သွားပြီလားမသိဘူးငါ့ကိုတော့မျက်နှာตาမပေးဘူးငါ့ကိုတော့ကောင်းကြီးမပေးဘူးမဟုတ်ပါဘူးသူကိုကိုွယ်တဲ့ဖះကကျွန်တော်တို့ကိုကိုွယ်တဲ့ဖះနဲ့အတူတူပဲသူ့ကိုမားစားတဲ့ဖះကကျွန်တော်တို့မားစားတဲ့ဖះနဲ့အတူတူပဲသူ့ကိုကောင်းကြီးပေးတယ်လို့ကျွန်တော်တို့ကလည်းကောင်းကြီးပေးမယ်ဖះဖြစ်တယ်ထို့ဖះရှင်နာမတော်ကြီးဘုန်းကြီးပါစေပြီးတော့မှဒုတိယအချက်ကအကိုရီရဲ့မုန်တီးခြင်းခံရတယ်တဲ့အဲ့တော့တခြားသူတွေကမုန်းတာမဟုတ်အကိုတွေကမုန်းတယ်เนาะအဲ့တော့ကျွန်တော်တို့မေတ္တာစကားကိုမပြောနိုင်ဘူးတဲ့အဲ့တော့ယောသရဲ့တက်တာကိုပြန်ကြည့်ရင်တခြားသူတွေကမုန်းတာမဟုတ်သူ့ရဲ့အကိုအရင်ခောက်ခောက်တွေကမုန်းတီးတယ်တဲ့เนาะနောက်ပြီးတော့မေတ္တာစကားပြောခြင်းကိုမခံရတဲ့သူဖြစ်တယ်ဒါတွေမကောက်သူကเนาะဒီအိမ်မက်ကိုမြင်တဲ့အခါမှာယောသအိမ်မက်ကိုမြင်တဲ့အခါမှာအကိုတွေကိုပြန်ပြောတဲ့အခါမှာသူ့ကိုသူတို့ဒီတာ၍မုန်းကြ၏တဲ့အိမ်မက်ကိုပြန်ပြီးပြောတဲ့အခါမှာပို၍မုန်းတယ်တဲ့အဲ့တော့ကျွန်တော်တို့ကလည်းခရစ်တော်ကြောင့်နော်လူတွေကမုန်းတဲ့အခါမှာနော်မမှန်ပဲလေအပြစ်တကာတင်ကြတဲ့အခါမှာကျမ်းစာကပြောလေရှင်မသက်ခန်းကြီးငါငယ်ဆက်နေမှာမင်္ဂလာရှိတယ်เนาะဒါကြောင့်ကျွန်တော်တို့တက်တာထဲမှာစဉ်းစားပါ။ဩခရစ်တော်လဲလူတွေရဲ့ကဲ့ရဲ့ပြစ်တင်ခြင်းတွေမုန်းတီးခြင်းတွေကိုခံခဲ့ရတဲ့သူဖြစ်တယ်။အဲ့တော့ကျွန်တော်တို့လည်းခရစ်တော်နောက်ကိုလိုက်တဲ့သူတွေဖြစ်တဲ့တကြောင်မုန်းတီးခြင်းခံရတဲ့အခါမှာเนาะစိတ်မပြတ်ပါနဲ့အားမငယ်ပါနဲ့เนาะမဿဲအခန်းကြီး7ငယ်6မှာငါကြောင့်စိတ်မပြတ်တော်သူသည်မင်္ဂလာရှိတယ်။နောက်တစ်ချက်ကတော့ကျွန်တော်ယောသအသက်တာကိုကြည့်တဲ့အခါမှာသူအကိုအရင်ခောက်ခေါက်တွေကသူ့ကိုတေချောင်းကြံစီတယ်တဲ့။ကြီးစံတခြားသူတွေကကိုသူ့ကိုတေချောင်းကြံစီတာမဟုတ်ဘူး။သူ့အကိုတွေက
သေချုံကြံစီကြီးတဲ့အရာကိုရောတက်ခံခဲ့ရတယ်ကဘာဦးကြံခန်းကြီး38အငယ်18ကနေ20မှာဖတ်ကြည့်ရင်နော်ထိုသူကဤရမထွက်သွားပြီတဲ့ဒေါ်တန်မျိုးတို့တွားကြစို့သူတို့ပြောတန်ကိုကျွန်ုပ်ကြားခဲ့ပြီဆိုသည်ရောတက်သည်လည်းအကိုတို့ကိုလိုက်ရှာ၍ဒေါ်တန်မျိုးမှာတွေ့လေ၏တဲ့အနီးသို့မရောက်မီအဝေး၌ရှိစဉ်တွင်အကိုတို့သည်မြင်လင်းတဲ့ရောတက်ကိုမြင်တဲ့အခါမှာတတ်ချင်းကတိုင်ပင်လဲကြည့်လို့အိမ်မက်ဆယ်ရလာပြီတဲ့ကြင်ကြရတဲ့သူ့ကိုတတ်၍တစုံတစ်ခုသောတွင်းထဲသို့ချပြကြစို့တဲ့သို့သောသားရဲ့တစုံတစ်ခုကြိုက်စားပြီးပြောကြစို့လေထို့သောပြုလင်သူ၏အိမ်မက်တို့သည်အဘဲတို့နေရာကြမည်ကိုကြည့်ကြစို့ဟုအချင်းချင်းပြောဆိုတယ်ကြည်စမ်းကျွန်တော်တို့နော်အကိုတွေကိုယ်တိုင်ကတေချောင်းကြံစီခြင်းခံရဒါပေမဲ့ဖျားသခင်အခွင့်မရှိရင်ဘာမှမဖြစ်ဘူးဟာလေလုယာဒီနေ့ကျွန်တော်တို့ကမကောင်းကြံတဲ့သူတွေရှိမယ်တတ်ချင်တဲ့သူတွေလည်းရှိကောင်းရှိမယ်ဒါပေမဲ့ဖျားသခင်အခွင့်မရှိရင်တဲ့သခင်ယေရှုပြောတယ်စာငက်တကောင်တော်မှာမြေပေါ်ကိုပြုံးမကြဘူးနော်နောက်ပိလမင်းရှိမှလည်းသခင်ယေရှုကိုယ်တိုင်ပြောတယ်မင်းကြီးဒီအထက်မှာအခွင့်မရှိလေငါ့ကိုအဘယ်သူမှမပြုတ်နိုင်ဘူးတဲ့အဲ့ကျွန်တော်တို့ရဲ့နော်အသက်တာထဲမှာဖျားအခွင့်မရှိရင်ဘာမှမဖြစ်ဘူးနော်ဘာမှမစိုးရိမ်ပါနဲ့နော်ဖျားသခင်ဒီကျွန်တော်တို့ရဲ့အကွယ်ကဖြစ်တယ်ကျွန်တော်တို့ကိုအသက်ပေးပိုင်သောရှင်ဖြစ်တယ်အသက်သေးခြင်းရှင်ခြင်းဟာသူ့လက်ထက်မှာရှိတယ်တမန်တော်ဝုဒ္ဓခန်းကြီး18အငယ်25မှာနော်ခတ်သိမ်းသောသူတို့ဟာဇီဝအသက်နှစ်တကွာထွက်သက်ဝင်သက်မှစ၍ခတ်သိမ်းသောအရာကိုပေးတော်မူသောဖရာသခင်ဖြစ်တယ်ထို့ဖရာရှင်နာမတားဤဘုန်းကြီးပါစေနောက်တစ်ချက်ကသူ့အကိုတွေကနော်တေချောင်းကြံယုံနေမကဟုတ်ဘာလို့လဲဆိုနောက်ပိုင်းသူတို့စိတ်ပြောင်းသွားပြီးတော့နော်ခါတူကိုပြန်ပြီးတော့တွင်းထဲကနေဆွဲထုတ်ပြီးတော့မှခါတဲ့မိဒရန်နော်အမျိုးသားကုံသေးလေးရှိမှရောင်းစားလိုက်တယ်ဟုတ်ဒီအကြောင်းကိုကဘာဦးကျန်းခန်းကြီး38တော့ကျွန်တော်တို့အငယ်28မှာတွေ့ရထိုအခါမိဒရန်အမျိုးသားကုံတယ်တို့သည်ခီးသွားကြစဉ်တွင်အကိုတို့သည်ရောတက်ကိုတွင်းထဲကဆွဲတင်ပြီးလင်းတဲ့ငွေအချက်20အဖိုးနှင့်ဣရှိမေလလူတို့အားရောင်း၍ထိုသူတို့သည်ရောတက်ကိုအဲဂုတ်တို့ပြည်သို့စောင့်သွားကြ၏ကျွန်တော်တို့စဉ်းစားကြည့်တယ်နော်ဒီနိုင်ငံမှာလဲကျွန်တော်တို့ခဏခဏတော့ကြားမှာပဲမြန်မာနိုင်ငံကနေပြီးတော့မှတချို့เนาะအလုတ်ပေးမယ်ဆိုတော့အလုတ်ကိစ္စနဲ့ဆိုပြီးတော့မှပွဲစားနဲ့တစ်စင်းလာရင်းနဲ့မှရောင်းစားခံရတဲ့သူတွေလည်းရှိတယ်။နောက်တချို့လည်းဟိုးတကယ်အင်ဒိုနီးရှားပဲသွားတဲ့တဲမော်တွေပေါ်မှာเนาะနှစ်ပေါင်းများစွာမိသားစုကတော့မှဘယ်ရောက်သွားမှမသိတော့ဘူးတည်င်းအစနာမရတော့ဘူး။เนาะအဲ့ဒါမျိုးတချို့လည်းနှစ်ပေါင်းများစွာအဲ့ဒီမှာเนาะရောင်းစားခံရပြီးတော့မှမိသားစုနဲ့ဝေးသွားတဲ့အရာတွေတချို့လည်းလုံးဝအစနာပြန်ပြီးတော့ရှာလို့မရတော့တချို့လည်းပြန်ပြီးတော့ပေါ်လာတာလည်းရှိတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ရောင်းစားခံရတဲ့ဘဝအတ္တာတကယ်ကိုတော့နာကျင်မှုခံစားရတဲ့အတ္တာဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုလည်းအကယ်၍တော့ယောသကဲ့သို့တော့ကျွန်တော်တို့ယောသနေရာမှာရှိမယ်ဆိုရင်ရောင်းစားခံရမယ်ဆိုရင်ကျွန်တော်တို့ဘယ်လိုစိတ်ထဲမှာဖြစ်မလဲအကိုတွေကိုလည်းတော်တော်စိတ်ဆိုးမှာပဲတော်တော်နာကြီးမှာပဲနော်ခါခါတည်တည်ကျွန်တော်တို့ခါတယ်သူတို့ပုံမှာအနည်းကျရင်ငါပြန်ပြီးတော့လည်းစားချီမယ်ဆိုရင်အဲ့ဒါလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့နော်ယောသကတော့သူ့ရဲ့အသက်တာထဲမှာဒီလိုရောင်းစားခံရပေမဲ့နော်ဘုရားသခင်သူ့နဲ့အတူရှိကြောင်းသူကသိတယ်။နောက်ဘုရားသခင်သူ့ကိုပေးထားတဲ့အိမ်မက်အတိုင်းဖြစ်လာမယ်ဆိုတာကိုသူသိတယ်။နော်တကယ်ပဲရောင်းစားခံရပေမဲ့ဘယ်ကိုရောက်သွားလဲဆိုတော့ကျွန်တော်သိတဲ့အတိုင်းပဲနော်ဖာယောဘရင်ရဲ့ကိုရံတော်မူပေါတိဖာရဲ့အိမ်မှာအဲ့ဒီဂုံတွေကပြန်ပြီးထပ်ပြီးတော့တော့ရောင်းစားလိုက်တယ်နော်ရောင်းစားလိုက်တယ်အဲ့တော့ကျွန်တော်တို့ရဲ့အသက်တာထဲမှာသူတစ်ပါးကကိုယ့်အတုံးချမယ်ဆိုရင်သူတစ်ပါးရဲ့အတုံးချခြင်းခံရတဲ့အခါမှာကျွန်တော်တို့ဘယ်လိုပြန်တုံ့ပြန်လဲကျွန်တော်တို့ရဲ့တုံ့ပြန်မှုကဘယ်လိုရှိသလဲနော်ငါ့ကိုအတုံးချသွားတယ်ဆိုတော့ပြန်ပြီးတော့စိတ်ထဲမှာမကြည်မနှက်တည်းလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ယောသအသက်တာထဲမှာဖြစ်တဲ့အရာတွေအားလုံးကဘုရားသခင်ရဲ့နော်တခါတည်းအကြံစီတော်ထဲမှာပါတယ်ဆိုတာကိုကျွန်တော်နားလည်ရတယ်အဲ့တော့အသက်တာထဲမှာကျွန်တော်တွေ့ကြုံရတဲ့အရာတွေထဲမှာစိတ်မပြတ်ဖို့ကျွန်တော်အားပေးခြင်းနဲ့နော်အဲ့တော့ယောသကအဲ့ဒီကဘာဦးကျန်းခန်းကြီး39အငယ်2ကနေ3မှာကြည့်တဲ့အခါမှာသူပြုတ်လျာတိုင်းမှာအောင်မြင်ခြင်းကိုဖခင်ကပေးတယ်တဲ့နော်ထာဝရဘုရားသည်ယောသဘက်၌ရှိတော်မူသဖြင့်သူသည်အကြံထမြောက်တတ်တယ်တဲ့အဲဂုတ်တို့အမျိုးသားမိမိသခင်၏အိမ်၌နေရတယ်ဆိုတော့ပေါတိဖာအိမ်မှာနော်သူ့ဘက်၌ထာဝရဘုရားသည်ရှိတော်မူ၍ဖာဖျားသူ့ဘက်မှာရှိတယ်เนาะကျွန်တော်တို့ဘက်မှာ
พยาศีเลยสอมันไม่บุรุษเลยเออตัวปิวเลียในองค์เสดมูจังกูทูตเข็นเลยตีเลยสอตัวเอตเข็นพี่เดปอดีพาโกเรงอะไรเนาะถ้าพามีตาไม่ยุ่งจีดูพี่โตเลยยอดตาเบม่าพยาศีจังกูมีนวารีทีนี้จะรู้อัตตาเนาะพยาป่าเรขามาปิวเลยเดมยามาอาจารย์ทามยาวเมเอามีเมฮาเลลูยาตัวเอตตากาปอดีพายเองกูกังจีพิเศษดูพี่เดเนาะตัวนี้เรนี่ยากาเนาะเจ้าแม่สุรีจูบวานเนี่ยพี่โตจ้าเลยตัวอาพิ่งพยากาปอดีพายเองกูกังจีพี่เดเออแล้วกระเป๋าจังขันยี่ต้องสักกูเงี้ยงามาทั่วตัวเองเนี่ยอุตส่าห์ชีดเมียกูอุตส่าห์เสียดีกาลามาสาวีเดทาวราพี่ดียอดแต่ด้วยทั่วเอโกดูตายเองกูกังจีพี่โดมุตพี่เนี่ยเปโรมุโตกองจีมิงลาดิอะตวินเปอุษาศีตะเมอปอมาเลตะยอกเลยอีเดดินี่เนาะจันรุเยเบ่มาพยาธิกินศีอาจารย์ท้ามหยอกพี่รอออมมีเมดาเรมะกะอูจันรุอาภิ่งเลอฉาดอตุริยากองจีขันซามาผิดเดฮาเลลูยาเนาะอัตตะเรมะอี้จีบาเรเนาะจันรุอมุเมอมัตเมเนาะผิดตวาเรกิสะริมะหุบาอูเนาะพยาธิกินกะကျမ်းစာထဲမှာလည်းကျွန်တော်တို့ဓမ္မတိကျမ်းထဲမှာလည်းရေးထားတယ်ယောမဩရစာခန်းကြီး၈မှာအငယ်28မှာနော်ဘုရားသခင်ကိုချစ်တော်သူဒီဟူတော်တဲ့ကျမ်းစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းတော်ရာတို့သည်တညီတညွတ်တည်းပြုစုကြ So all things are good လို့မပြောဘူး All things work together for good နော်ဒါဖြစ်တဲ့မြတ်အကြောင်းအကောင်းကြီးပဲလို့ကျွန်တော်တို့အများအပြားပြောတတ်ကြတယ်။ဒါပေမဲ့ကျမ်းစာထဲမှာဖြစ်တဲ့မြတ်အကြောင်းအကောင်းကြီးပဲလို့မပြောဘူး။ဖြစ်တဲ့မြတ်အရာတွေအားလုံးဟာတဲ့။ကောင်းဖို့ရန်တညီတွတ်တဲပြုစုတယ်။တညီတွတ်တဲလှုပ်ပေးတယ်။ All things work together for good ။ကောင်းမှုပဲ။အဲ့တော့ဒီနေ့ယောသရဲ့အသက်တာထဲမှာနော်ဖြစ်တဲ့အရာတွေအကြည့်ရင်တော့ကောင်းသလားဆိုတော့မကောင်းဘူး။ဒါပေမဲ့ကောင်းဖို့ရန်အတွက်နော်လှုပ်ဆောင်သောအရာများပြုစုသောအရာများဖြစ်တယ်။နော်ယောသရဲ့အသက်တာကိုကြည့်တဲ့အခါမှာယောသကကြုံဖြစ်ပေမဲ့တခင်ကသူ့ကိုယုံကြည်စိတ်ချတယ်နော်အဲ့တော့ယောသတည်တခင်ရဲ့ယုံကြည်စိတ်ချခြင်းခံရတဲ့အစီကံကြုံဖြစ်တယ်ဆိုတာနားလည်ရတယ်အဲ့တော့ကပ္ပဝုကျန်အခန်းကြီး39အငယ်4မှာအငယ်6မှာအငယ်10မှာ22မှာနော်တော့ဖတ်ကြည့်မယ်ဆိုရင်တခင်သည်လည်းတဲ့မိမိအိမ်တွင်အိမ်အုပ်အရာ၌ခံထားပြီးဥစ္စာရှိသမျှကိုအပ်လေ၏တဲ့ဆိုတော့ပြောမယ်ဆိုရင်သူကကျုံအဖြစ်နဲ့ရောင်းစားခြင်းခံရပေမဲ့တခင်ရဲ့မျက်နှာသာပေးခြင်းခံရပြီးတော့အိမ်တစ်ခုလုံးမှာအုပ်ချုပ်နိုင်ဖို့အတွက်အိမ်အုပ်အရာကိုတခင်ကပေးတယ်ပြီးဥစ္စာရှိသမျှကိုလည်းအပ်ထားတယ်တဲ့စိတ်ချရတဲ့သူဖြစ်တယ်နော်အဲ့တော့ကျွန်တော်တို့အသက်တာကလည်းနော်တခင်ကနော်စိတ်ချရတဲ့အလုံသမားတွေဖြစ်ဖို့နော်ကျွန်တော်တို့လုပ်တဲ့နေရာမှာနော်ခါတဲ့အသင်းတော်ကစိတ်ချရတဲ့အမှုတော်ဆောင်တွေဖြစ်ဖို့နော်ဘုရားသခင်ကစိတ်ချရတဲ့သူတွေဖြစ်ဖို့အရေးကြီးတယ်နော်ကျမ်းစာထဲမှာပြန်ကြည့်တဲ့အခါမှာကောင်းကင်မှာစာတန်နဲ့ဖခင်နဲ့စကားပြောပြီးတော့ငါကျွန်ယောဘကိုကြည့်တယ်မင်းစမ်းကြည့်စမ်းပါတဲ့ဖခင်ကစိတ်ချလို့နော်ခါရဲစုံစမ်းဖို့အတွက်အခွင့်ပေးလိုက်တယ်ကျွန်တော်အားလုံးသိတဲ့အတိုင်းပဲအဲ့တော့ကျွန်တော်တို့အသက်တာထဲမှာနော်တခင်ရဲ့စိတ်ချခြင်းခံရတဲ့အစီအကံကျွန်ဖြစ်ဖို့ဒါအရေးကြီးပါတယ်နော်ကျွန်တော်တို့အားထားတဲ့အလုပ်တွေနော်အသင်းတော်မှာလုပ်တဲ့အလုပ်ဖြစ်ဖြစ်လောကီအလုပ်ပဲဖြစ်ဖြစ်နော်ကျွန်တော်တို့ဘုရားသခင်နဲ့ဆိုင်တဲ့အလုပ်ပဲဖြစ်ဖြစ်ယုံကြည်စိတ်ချခြင်းခံရတဲ့အစီအကံကြုံများဖြစ်ဖို့ဘုရားသခင်ကောင်းကြီးပေးပါစေနောက်တစ်ချက်ကသူကအဲ့ဒီလိုသခင်ကစိတ်ချပြီးတော့အထားပေမဲ့စုံစမ်းခြင်းတွေတွေ့စုံစမ်းခြင်းကလည်းအနည်းလေးရပဲလာတယ်တခြားသူမဟုတ်ပေါတိဖာရဲ့မိမကနေ့တိုင်းဖျားရောက်တွေးဆောင်တယ်ကပ္ပဝုကျမ်းခန်းကြီး39နော်အငယ်9နဲ့30မှာထိုနောက်မှသခင်ဤမယားသည်ယောသကိုတတ်သောစိတ်ရှိ၍တဲ့နော်တက်မဲ့သောစိတ်ရှိပြီးတော့မှငါနဲ့အတူအိပ်ပါဟုဆိုတယ်တဲ့ထိုတို့သခင်မသည်နေ့တိုင်းသွေးဆောင်တော်လဲယောသသည်သူ၏စကားကိုနားမထောင်နဲ့သူနဲ့အတူအိပ်ချင်းနေချင်းအမှုကိုရှောင်နေတဲ့ဒီနေ့နော်အိမ်အုပ်တော်ဖြစ်သွားပြီဒါပေမဲ့ဇာမွဲလာစစ်ပြီသူ့ရဲ့အချင်းစာရေးတဲ့နဲ့ပတ်သက်ပြီးတော့နော်ဘုရားသခင်ကကျွန်တော်တို့ကိုချီးမြှင့်ပေးပြီဆိုရင်ဆောင်ဆန်းခြင်းအားဖြင့်เนาะဆာမွေးစစ်တယ်တွေးဆောင်ခြင်းလာပြီနေ့တိုင်းတွေးဆောင်နေဒါပေမဲ့အဲ့ဒီမိမရဲ့စကားကိုနားမထောင်ဘူးတချို့သောသူတွေဆိုရင်တော့ပါသွားနိုင်တယ်เนาะပါသွားနိုင်တယ်เนา
ni ini dah itu isau na, dia tewe mau, di mana, no cuman itu ayau, cuman itu ayau, ni dah lapi wala, jono senja jadi tu cuci, yau jari suino, ah, baru mian senja amlem di no, di mana, ngau ni dah lah tu isau ni deh solo, di kun iya, ya rujua metene, tuin le tuin me, dah mula ha, dah piat kini cizu romia la, tuin le tuin me, no, dah me, dah ga. ပြောမယ်ဆိုလို့ရှိရင်ဖျားဟုတ်မကြောက်တဲ့သူတွေကလုံးမဲ့လို့နော်ဖျားဟုတ်မကြောက်တဲ့သူတွေကလုံးမဲ့လို့ဖျားနေရာတိုင်းမှာရှိတယ်အဲ့ဒါတော့ကျွန်တော်အားလုံးသိတယ်ဒါပေမဲ့ဖျားကကျွန်တော်တို့ကြည်နေတယ်အဲ့ဒါတော့တတိမထားဘူးကျွန်တော်တို့ကြည်နေတယ်အချိန်တိုင်းမှာသူကြည်နေတယ်နော်ကျွန်တော်တို့ကဒါတတိမထားတာဖျားသခင်ကကျမ်းစာထဲမှာစာလံ30နဲ့3မှာအတိအကျပြောထားတယ်နော် 33ခုမြောက်စာလမ်းမှာဘလို့ရေးထားလဲဆိုရင်အငယ်73မှာနေစံအားမှာထာဝရဘုရားဒီကောင်းကင်ဘုံကကြည့်ရှုရည်လူသားအပေါင်းတို့ကိုမြင်တော်မူ၏တဲ့ကျွန်တော်အားလုံးဘုရားကြည့်တယ်နော်လူသားအားလုံးကိုမြင်တယ်တဲ့နော်ကျွန်တော်ထိုင်ခြင်းထခြင်းသွားခြင်းလာခြင်းမှာစေလုံးအချံစီအားလုံးကိုအကျွမ်းမဲ့သိတယ်တဲ့နော်စာလံ 33ရေနော်ဘုရားကပြီးတော့မှသူတို့ဤစိတ်နှလုံးရှိသည်မှတို့ဖန်ဆင်းပြီးသူတို့ကျင့်သမျှတို့အချင်းတို့ကိုလည်းစင်ကျင်တော်မူ၏ကျွန်တော်ဘာတွေကျင့်နေတယ်လဲဘာတွေလုပ်နေတယ်လဲအားလုံးဘုရားကစင်ကျင်တယ်အဲ့တော့ယောသကဖျားရှိကြောင်းသူကယုံယုံနေမကဘူးဖျားသူ့ကိုကြည်နေတယ်ဆိုတော့အသိစိတ်ပေါ့ เนาะဒီမိမရဲ့သွေးဆောင်ခြင်းကိုယောသကရှောင်နေဆိုတာတွေ့ရတယ်ဒီနေ့စုံစမ်းခြင်းနေเนาะကျွန်တော်တွေ့ရမယ်ဖျားယောင်သွေးဆောင်ခြင်းနေဂျုံနဲ့အခါမှာကျွန်တော်တို့ကရှောင်တော်သူလားဒါမှမဟုတ်လို့ရှိရင်အဲ့ဒီထဲမှာကျွန်တော်တို့ကအညံ့ခံပြီးတော့ရှုံးပေးတဲ့သူလားယောသကကိုနှိမ့်တိုင်းသွေးဆောင်ခြင်းကနေအောင်မြင်ခြင်းပေးတဲ့ဖျားကမိတ်ဆွေနဲ့ကျွန်တော်ကိုလည်းနှိမ့်တိုင်းအောင်မြင်ခြင်းပေ
နေဘူးကျွန်တော်တို့ကခရစ်တော်၌အာကြီးသောသူများဖြစ်တယ်အာမင်ဘုရားသခင်ကကျွန်တော်တို့ရဲ့ခွန်အားဗလာဖြစ်တယ်ကျွန်တော်တို့ရဲ့အစွန်းတက်တီဖြစ်တယ်ကျွန်တော်တို့ရဲ့မြို့ရိုးကျွန်တော်တို့ရဲ့ရဲတိုက်ကျွန်တော်တို့ရဲ့အခွေကာဖြစ်တယ်ဒါကြောင့်မလို့ရှင်ဘောလူပါပြောလဲငါ့ကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းတော်မူလို့ငါတက်ဆွနိုင်တယ်ကျတော်ညီကိုမောင်မတော်နော်သွေးဆောင်ခြင်းကိုသူညင်းပယ်တယ်တိမ်းရှောင်တယ်ထုံနီ၎င်းမဲ့ကျွန်တော်တို့လည်းနော်အမျိုးမျိုးသောစုံစမ်းသွေးဆောင်ခြင်းတွေတွေ့ရတဲ့အခါမှာကျွန်တော်တို့တိမ်းရှောင်ဖို့နဲ့နော်ညင်းပယ်ဖို့ဖြစ်တယ်သူပါပြောလေဤအိမ်တွင်လည်းကျွန်တော်တို့တာ၍ကြီးသောသူမရှိပါတဲ့ကိုမရားဖြစ်သောသခင်မမတပါအဘေရာကိုမြကျွန်တော်အာမမြစ်သားပါတဲ့တို့ဖြစ်လေအပြစ်ကြီးသောဤအမှုကိုကျွန်တော်ပြု၍တဲ့ဖျားသခင်ကိုအဘယ်သို့ပြင်မာနိုင်သည်ဟုသခင်ဤမယားကိုငြင်း၍ပြန်ဆို၏ဒီမိမကိုပြင်မာခြင်းမတရားသောမေထုံလှုပ်ခြင်းဟာဖျားကိုပြင်မာခြင်းအဲ့ဒီအပြစ်ကအရန်ကြီးတယ်ဒါကိုကျွန်တော်ဘာလို့လုံးဝမလဲတဲ့နော်ဒီနေ့ကျွန်တော်တို့ပေါ့ပေါ့မတွေးပဲနဲ့ဒါအလေးနဲ့ထားမယ့်အရာဖြစ်တယ်ဘာကြောင့်လဲဆိုဖျားသခင်ကတင့်ကိုချီးမြှောက်ခြင်းတယ်တင့်ကိုကရဲလာ၍ကျွေဝသောကောင်းကြီးနှင့်ပြည့်စုံစေခြင်းနှင့်ဒါပေမဲ့စာမွေးဆိုတာလာပြီအဲ့ဒီစာမွေးအောင်ရင်အတန်းတက်သလိုပဲเนาะ promotion တက်သွားသလိုပဲကျွန်တော်တို့ကိုသွေးဆောင်ခြင်းဆိုတဲ့စာမွေးတွေတွေ့တဲ့အခါမှာအောင်မြင်သွားပြီဆိုရင်ကျွန်တော်တို့ကဖရားရဲ့ချီးမြှောက်ခြင်းခံရမယ်အဲ့တော့အဲ့ဒီမိမကသွေးဆောင်လို့မရတဲ့အခါမှာအတင်းဝင်လုံးနေကျွန်တော်အားလုံးသိတဲ့အတိုင်းပဲเนาะပြီးတော့မှတခါတည်းဟာဒီဟေဘဲလူကယောသကသူ့ကိုကရဲမတရားပြုကျင့်ဖို့အတွက်ကြံစီပါတယ်ဆိုပြီးတော့သူ့ရဲ့ယောက်ျားကိုသွားပြောလိုက်တယ်။ body part ကိုပြောလိုက်တယ်။နော်ကိုရံတော်မူကဘာဦးကျန်ခန်းကြီး39အငယ်71ကနေ78မှာဖတ်ကြည့်ရင်တွေ့ရလိမ့်မယ်။အဲ့တော့သခင်ရောက်တော့ခါတဲ့ကိုတော်တွင်းထားသောဟေဘဲဂျုံဒီကျွန်ုပ်ကိုမယိုမတည်ပြုခြင်းကဝင်လာပါ၏တဲ့။ကျွန်ုပ်ဒီကျဲသောအတန်နဲ့အဟွေတော့ကသူဒီမိမိအဝိကိုစွန့်၍ပြင်သို့ထွက်ပြေးပါသည်ဟူသောစကားဖြင့်ကြားပြောတယ်။ပြောပါစေမတရားလဲစဲဆွဆွဲခြင်းခံရတယ်။နောက်ကျွန်တော်တို့တတားမှာလဲအခြားသောသူတွေကမတရားလဲစဲဆွဆွဲခြင်းတွေလဲတစ်ခါတလေမှာကြုံရတတ်တယ်ခံရတတ်တယ်။န
天雷妈母的嘞，西都路对面得得过南面撇钱呐，阿弟撇钱呐，然后过过头呢要往六十斤嘞，然后六千嘞都的嘞，西高西巴里面，阿罗，那时候表妹说的是保底爬个阿面出来比罗嘛，头恰钱看来呀嘞，然后个把乌江看起都是过硬是过那些嘛，哦，过到一江的，只能那一度表个比乎，没呀表到自家乎得看家里嘞，要得过阿面出来。可比嘛，身边其他多都如你呀，喏，这个亲戚的这个个阿土，喏，个嘞，其他不罗阿的努力，是的你呀，头天嘛，浪他的片嘞，有的你头天嘛，你呀伊，这多尼个毛毛路，这那路，阿的路没有片没水，这路水天嘛不路片没，片阿的看下嘞，这那喏，嘛这阿多没土没路片嘞，这那我把片路咩，喏，这路片水阿的嘞路片比咯。八家红嘞，所以美工偷工偷没，啊，叫侬嘞生啥嘞？别阿达见，叫侬打，要打你阿妈说，过了八家红地路老阿达嘞，叫侬都咪阿妈家嘞嘛变毛，漂漂慢慢地也打嘞，叫侬阿姑都咪阿里不路表么嘞？这个讲必须路看阿达啵，表进来表没，喏，都冇打路路偏毛啵，喏，说阿苗苗表没，啊，都阿都咪阿妈有加固里路打，表看阿妈呗，喏，特别咩阿江西嘞。别的人啊，头年不的说江西，头年嘛都把撇的嘞，头亩田嘛免拿压的，喏，噶把乌江看见都在那过，俺们那说的讲那说的都嘛，都比于头亩地的，头内抽查到都包路过，要得嘞都阿远，头内人标的面都阿木过，要得西亚的，到头年嘛是的缩短嘞路的，喏，过地下西亚部队头亩也免得打北京看亚边咯。喏，都个，底下是官呀。哎，那巴掌撇得来路没？头那巴掌夹得来水，但你讲，哎，高度比个欧洲没？喏，表面是怕要比土地啊，不然撇没？要得个，不要得个，就点比了嘛。路走的，手段的都得个，喏。不如欧洲阿们来说，说那个陶木皮嘛，别人有谁来批的？喏 ，training 别人批的。阿罗，阿教没木？然后就罗在他妈教下的阿木亚的阿龙哈，阿木没慢慢木，别人都跟着罗变身的啦。包括说大卫、密码的，喏 ，level 三个步步都批的，就罗大卫七秒步都步步都批的，就多几个木马路，喏。哎嘛，都比为头目的头内抽查到都暴露，要得来都阿月的，头内人标的名都阿木过，要得新伢的，到头欧片多阿位，到 A O 干的头欧片多阿位，好，那都是特别罗得老没，然后就罗姊妹说的，皮皮都得老，皮阿得看啊，看嘞面对你嘞，说头内嘛要得钱嘛，喏 ，A 股都不赢，也帕拉罗文的沙罗文啊嘞。噶嘞，有的呢，头呢嘛，啊，肩胛的呢嘛，啊，都都撇了，啊，都都嘞，第四年看下比咯，而头呢嘛，都都那个 A 妹妹的 ，A 妹人那个有的，我表表咯，有的噶嘞，偏偏背的年比年呢 ，A 妹人那地方偏比咯表奶呢，表嘞看嘛，啥都问噶咯，都也 A 妹带妹，表么行，过面去看下嘞，怕哪都问噶咯。变比都你呀，亚茹变亚比罗，哎，生了比罗嘛多，普拉罗文亚茹，那生，不认识嘛，阿木谈那不，阿罗有大个表嘞，就那个对面台比干的比罗，喏，杨沙看亚比罗，中片比罗，古来在说说看比吵架啦，看面变比罗，你呀亚茹变亚人，就那古得利亚吧都表嘞，但为咩普拉罗文也没了解过看亚的都撇的，说讲啥的嘛，伊拉的，喏。噶把乌江看见绿色，俺个那石头嘛，多多来普拉罗文地的，有大个马奥米呗，米利奥云，尼利伊的，哦，阿罗要不是有大，都不嘛，耶稣标给的，伊们那地被标给的，特别咩普拉罗文啊，都亚鲁尼亚边要多来看，米多啊，第二呢就那把圣经米来说，他看到嘞就那路耶稣标给的对呀，喏。จะรู้พิวเกเรจีดูดิวไม่กังเป็นไม่ตัวไหนเนี่ยเนาะพลาโรเวนลูกไม่กังไม่ตัวไหนเนี่ย
တခါလေကျွန်တော်တို့ကစဉ်းစားတယ်ဟာသူ့ကိုငါကျေးဇူးပြုခဲ့တယ်အခု तू ကောင်းစားနေပြီဆိုငါအမြန်ပြန်တရိယာအောင်မလားမသိဘူးငါအမြန်ပြန်ကိုညီမလားပေါ့နော်တခါလေအဲ့ညှော်လင်းတဲ့လူတွေကမေ့ကျင်လဲမေ့သွားနိုင်တယ်ဒါပေမဲ့တင့်ကိုဖះမမေ့ဘူးဖះသခင်တင့်ကိုမမေ့ဘူးနော်ဖះသခင်ကကျွန်တော်တို့အမြဲတမ်းသူ့နှလုံးသားထဲမှာရှိတယ်သူ့သားသမီးတွေဖြစ်တယ်အချိန်တန်တဲ့ခါတော့ပြန်ပြီးတော့လွမြောက်ချင်းပေးတယ်ချီးမြောက်တယ်ဆိုတော့တွေ့ရတယ်အဲ့တော့ဖះဖာယောဘရင်နော်ရှေ့မှာတော့မှယောသတ်ရောက်ရတဲ့အခွင့်ကိုဘုရားကပေးတယ်အဲ့ထောင်ထဲကနေတနေ့ကျတော့ဖာယောဘင်ကြီးကအိမ်မက်မက်တယ်ကျွန်တော်အားလုံးသိတဲ့အတိုင်းပဲနော်အစာခေါင်းပါမယ်အစာရေစာကျွယ်ဝမယ်ခုနှစ်နှစ်ပြီးရင်အစာခေါင်းပါမယ်ခုနှစ်နှစ်အဲ့တော့အဲ့ဒီမှာသူပညာရှိတွေမေးတော့လဲဘယ်သူမှမဖြေနိုင်ဘူးဒါပေမဲ့မေတော်မီဘုရားကပြန်တတိယရတယ်ဩတဲ့ခမဲတော်အချိန်လုံးကအဲ့ဒီယောသတ်ဆိုတဲ့လူရှိတယ်တဲ့သူကအိမ်မက်နဲ့တည်းကိုပြောတယ်တဲ့မှန်တယ်တဲ့ဆိုတော့အဲ့ဒါနဲ့ချက်ချင်းပဲသူခေါ်လိုက်တယ်ထောင်ထဲကနေပြီးတော့သူကပြန်ပြီးတော့လွတ်သွားတယ်လေတော့မဆိုရင်ကျွန်တော်အလုံးသိတဲ့အတိုင်းပဲအဲ့ဒီမှာဖာယောဘရင်ရဲ့ရှေ့မှာတော့ဘုရားသခင်ကိုသူကထင်ရှားစွာဝန်ခံတယ်ကျွန်တော်ပြောမယ်ဒါပေမဲ့ကျွန်တော်အလိုလျောက်တော့မတတ်နိုင်ဘူးတဲ့ဘုရားသခင်ကမင်္ဂလာအဖြေစကားကိုဖာယောဘရင်ကိုပေးတော်မူပါစေတဲ့ဆိုတော့ပြောမယ်ဆိုရင်ဘုရားသခင်နဲ့ပတ်သက်သူမရှက်ကြောက်ဘဲနဲ့မယုံကြည်သူဘရင်ကြီးရှိမှာတော့မှထင်ရှားစွာနဲ့သူ့ရဲ့ယုံကြည်ခြင်းအတိုင်းဝင့်ခံပြီးတော့ပြောဆိုရဲဆိုတာတွေ့ရတယ်။နော်ကဘာဦးကျန်းခန်းကြီး51အငယ်16မှာအဲ့တော့ဒီနေ့ကျွန်တော်တို့တက်တာထဲမှာလဲဒီနေ့နော်ဖျားသခင်ပြင်ဆင်ပေးလို့ဘရင်နေမင်းအရာရှိတွေရှိမှာရောက်တဲ့ခါကျရင်လဲအဲတကယ်ပဲနော်ဖျားသခင်ရဲ့ကောင်းမြတ်ခြင်းတွေဖျားသခင်ရဲ့အသက်ရှင်ခြင်းတက်သေးတွေကိုပြန်ပြီးတော့ထင်ရှားစွာဝင့်ခံနိုင်တဲ့သူတွေဖြစ်ဖို့ရောက်တိုင်းဖျားကောင်းကြီးပေးပါစေ။အာမင်။တော်တော်ယောသတ်တောင်ပြန်ကြည့်တဲ့ခါမှာဘုရားသခင်ကသူ့ဘက်မှာရှိပြီးတော့ပြုလေတဲ့များအောင်ယုံနေမကောက်ဘူးလူရှိမှလည်းမျက်နှာตาရစီတယ်เนาะသူဘာဖြစ်သွားလဲနောက်ပိုင်းနန်းတော်အုပ်ဖြစ်တယ်ကဘာဦးချန်ခန်းကြီး51အငယ်38ကနေ45မှာနန်းတော်အုပ်ဖြစ်တယ်တဲ့အငယ်40မှာနန်းတော်အုပ်တဲ့အငယ်45ရောက်တော့နိုင်ငံအုပ်တဲ့တိုက်ပြည်ကိုအုပ်ချုပ်ရတဲ့သူဖြစ်လာတယ်เนาะဒီနေ့ချက်တော်ညီကိုမောင်တို့မတို့အိမ်အုပ်ကနေထောင်အုပ်ထောင်အုပ်ကနေနန်းတော်အုပ်ပညာရှိတွေကိုအုပ်ချုပ်ရတဲ့သူဖြစ်လာတယ်ပြီးတော့မှတိုင်းပြည်လုံးကိုအုပ်ချုပ်ရတဲ့သူဖြစ်စီတယ်ဟာလေလုယာနော်အဲ့တော့ကျွန်တော်တို့အသက်တာထဲမှာဘုရားသခင်ကတစဉ်ပြီးတစဉ်နော်မြင့်တင်ပေးနေတယ်ဆိုတာကိုနားလည်စေချင်တယ်လက်တလုံးတွေ့ကြုံရတဲ့အခက်အခဲတွေပြဿနာတွေထဲမှာစိတ်မပြတ်ပါနဲ့အားမငယ်ပါနဲ့ဘုရားသခင်ကကျွန်တော်တို့အတူရှိတယ်ဘုရားအချိန်တန်မှဘာလို့လဲချီးမြှောက်တယ်ဘုရားနော်ကျွန်တော်တို့အသက်တာအပြင်သူ့ဘုံထင်ရှားစီမှာဖြစ်တယ်အဲ့တော့သူ့ဘရင်နော်ဖာယောဘရင်ပြီးရင်သူကဒုတိယဘရင်ပဲပြောမယ်ဆိုရင်သူ့ကိုတခါတည်းဒုတိယဘရင်စီးတဲ့နော်တခါတည်းယထာကိုစီးစီတယ်ပြီးတော့မှလက်စုပ်ကိုပေးပြီးတော့ကြိုက်တယ်လို့စီရင်ခွင့်ပေးတယ်ယာရုအပြင်တော့မင်းအထက်မှာငါရှိမယ်တဲ့ဖာယောဘရင်ကပြောတယ်ပြောမယ်ဆိုသူကဒုတိယဘရင်ပဲအဲ့တော့ကျွန်တော်ကစမ်းစာသင်တန်းပေးအမြဲတမ်းကျွန်တော်မေးခွန်းမေးတယ်အကယ်၍ဖာယောဘရင်နော်ဟိုပေါတိဖာပေါ့နော်ဟိုဖာယောဘရင်ရဲ့ကိုရံတော်မူပေါတိဖာရဲ့မိမရဲ့သွေးဆောင်ခြင်းကိုလိုက်လိုက်ရင်သူကဒုတိယဘရင်ဖြစ်မှာမဟုတ်ဘာဖြစ်မလဲဒုတိယလင်ပဲဖြစ်သွားမယ်နော်ပြောမယ်ဆိုဒုတိယဘရင်မဖြစ်နိုင်ဘူးဒုတိယလင်ဖြစ်သွားမယ်ပြည်သူများတွေပြောမယ်ဒီကောင်ချာကူဒီလည်းကားကောင်နော်သူများမိမကိုတွားပြီးလှုပ်တာဆိုပြောမှာနော်ဒါပေမဲ့သူဖះကိုကြောက်ပြီးတော့ဒီသွေးဆောင်ခြင်းကိုသူရှောင်ရှားလိုက်တဲ့အခါမှာဖခင်ကအချိန်တန်တဲ့အခါမှာအဲသူ့ကိုဒုတိယဘရင်အခွင့်အာဏာနဲ့နော်အေဂိုရူပီကိုအုပ်ချုပ်ခွင့်ပေးတယ်အဲ့တော့ဆက်ပြီးစဉ်းစားတဲ့အခါမှာဘာတွေ့ရလဲဆိုရင်သူတန်ရှင်းစွာအသက်ရှင်ခဲ့တယ်ဒါပေမဲ့ထောင်ကျခဲ့တယ်ဒါပေမဲ့ဖခင်သခင်ကအဆုံးသတ်ဘာဖြစ်စီလဲအေဂိုရူပီမှာနော်သူများနိုင်ငံမှာဘရင်ပြီးဒုတိယအဆင့်ထိဖခင်ကချင်းမြင်တယ်အဲ့ဒီလိုယာရုရှိတဲ့အချိန်မှာလည်းသူဘာလုပ်လဲဟာငါ့ကိုလုခဲ့တဲ့အကိုရီကိုငါပြန်ကလဲစားချင်မယ်ငါ့ကိုလုခဲ့တဲ့အဲ့ဒီအမျိုးသမီးနော်ပေါတိဖာရဲ့မိန်းမနော်သူ့ကိုမတရားလဲစေဆွဆွဲပြီးထောင်ထဲရောက်လို့တယ်ကလဲစားမချင်ဘူးတဲ့အောင်းစရာတော့ကောင်းတယ်နော်ကျွန်တော်တို့ဆိုတော့ဘယ်ရမလဲပြန်ချိတ်ပလိုက်ပါဟလားနော်တော့ကလဲစားမချင်ဘူးတဲ့ကဘာဦးချန်းခန်းကြီး45အငယ်9ကနေရှိမှာဘာတွေ့ရလဲဆိုရင်သူအကိုရီနဲ့သူစကားပြောတဲ့ခါမှာ
Tên đồ đi để chân ngủ y yà tù yào lại mì đồ chào xây mà nhu nghe chà nì đế. Cô gù gù mẹ mẹ thuê chà nì đế. À cháu mù gà phía thật kênh đi lù đô tà gù sao mà xì chân ngà. Tên đồ xì mà để chân ngủ xê lô trò mù bì đế. Mì dì bò mà, nó, nâng nè. À xà khóng bà gây bì lê lô chên. Giả bà dì chân ngủ mà bì hoa đó nè ngà nè xì đế. Phía thật kênh đi tên đồ gù mì dì bò mà chàng chuyên xì chân ngà là gào. Chí xò đô kê đi nhé phía tên đồ tà gù chàng tà xì chân ngà là gào. Tên đồ xì mà chân ngủ xê lô trò mù bì. Đô bì tên đồ đi chân ngủ y yá tù xê lô. Xê lô đi mô đi phía thật kênh xê lô trò mù đà đi. Nó. Chân ngủ phá yó bì à phá yá này là gào. Nán đồ ô yá này là gào. Ê gô đù bì gô ô xô tò tà kênh yá này là gào. Khăn thà rò mù bì. Chí xăng. Ở đó chân ngủ tất tà rè mà. Nó. Chân ngủ gà lê giá chì quân yá rè chè mà. Chân ngủ. Bà lô đông bìa mà lê. Yó tà kê tù. Nó. Ô phía thật kênh ngạ đi mù đi hư. Chà rè gà nì ngạ hù. Cao mù đi lâu nì đi. Bìa mì đô. Nhàn đông mù mù vè nè phía lê thê bè áp hù. Nó. Tù à phía thật kênh lê tù à mì mìn tùy lê tù phía đê. Nó. Gà bà hù chà. À khăn chì lì xà ngạ à ngè khu nè nè xì mà. Phía thật kênh tên nô gù mì dì bò mà. Chàn chuyên xì chì ngạ là gào nè. Chí xò à tò kê đi nhé phía tên nô tà gù. Chàn tà xì chì ngạ là gào. Tên nô xì mà chân nô gù. Xì lô tò mù bì. Chân nô rìa tất tà rè mà. Nó. Đà gà. Phía thật kênh. À khuyên bê lù tùy chung hà rè. Sông giang chì nì. Tùy sông chì nì. Đà rì á bìa chân nô rùa tất tà hù. Tà bì kào mù tùy. Lâu nì rè. Sò rà hù. Nà lông tùy mù phía đè. À chá tù rìa. À sô lô sông chì thè gà nì bì rò mà. À kào mù sông gù phía phù. Phía thật kênh. Lô sông nàng chào ngù. Nó. Chân nô rù tì mà phù. Yông chì khăn gù thà bù phía bà rè. Gà bà hù chàng khá chì ngá zè ngay nè xè mà. Tên đồ đi à chân nô gù nhé zè mì chàng chà tò lè. Phá yá thật kênh đi yên nè phía đi đáy. Lù miá à tè chàng tà zè chê ngà chê zù bìu mì chàng đò mù yì. Nó. Đà chào phía thật kênh à chê zù bìu bù chàng nè phía phía đè. Thù phía xin nàm bà tà yì bông chì bà xì. Đà chào nào sông chân nô bà bìu chê nè xuyên. Yô mà xin nè xe xì mà. Nó phía thật kênh chê tò tù đi hù tò. Chàng xì đò mù chê nè khó đò mù tò tù lì à chú gù. Khát tây đô yà rù tì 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 nhìn với sự chân ngã ta tên đồ phụ chân sĩ đó chân đồ gu ngã tì đệ chân đồ chú nê vụ phía gạt lục đàm u chân đồ chú nê ông phía gạt chân sĩ đàm u miêu liên đồ chú gu ya vụ nhìn với chân sĩ vụ phía gạt chân đồ được chân sĩ đệ chân sĩ đi sĩ đệ sờ gu na lê bi đô ma à tết xem vụ nó giàu tay bộ bà lê phía thật kinh cao nhị bì bà sĩ lục chân đồ ni công chúc sờ gạt biểu lộ bà đệ hà long chư du tìm bà đệ Tông gia vasu Tamiru go chito muto, mieta ro shinpa, rogo chizu tene, Okajima, ninu murine, matan shimuri, mio miazo, shito nyalebe, Goroshin tadu miadi, tan shinzo, atashimbu, koro koraro muti tai, chenomasa, Imashija, lujimi bani, kumonwari, yao tango, koro kongi, pile, koro, tan shin tu mia piti tai, tan shin piomaswa, celebi, tashin nebuya, maza kongi piba. Cô rô bì rè, khôn á, á xoan tà tì nè, xa lè bì cô rô bò nò tèng xa xì dò tà tà nè. Cô rô xèng tông bìu nè dò tà zà bà lạ mè phía xì bà. Thàn dò bà mà chò bà phía xùn dò gong jì xa lè vì khán xa dò tà tà mè phía xì bù yàn. Chân rù tà tà gù xa lè vì lù dò lù bòng tuyên lè tông bìu dò mù bà mè chào. Chế dù rò bà ngù chì mò lè, xèng tà kèng yì xù phía yì nà mà rò mè nè. À lòng yô dè zò phía, xa kà nè, xù tông jà bà yì, phà phía tà kèng. Amen.